Hello အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့YouTube channel လေးမှာဖြင့်အားလုံးကိုကြိုဆိုပါရစေကျွန်တော်ရဲ့ YouTube channel မှာဖြင့်လူငယ်လူကြီးလူလယ်ပိုင်းများအားလုံးအတွက်ဘူတာရစရာတွေလူယူစရာတွေမှတ်သားစရာတွေအားလုံးစာပဲချင်းဖြင့်တင်ဆက်ပေးသွားမှာဖြစ်ပါတယ် Let's go ပထမဆုံးစာအုပ်အနေနဲ့ဆရာကြီးဗမော်ဦးသိန်းဖေဘာသာပြန်သူရေးသားထားတဲ့လောဝတ်ချီနာစီကျင်းထောင်မှာလွတ်ရောက်လာသူတူရဲ့ဘဝအကြောင်းတင်ဆက်ပေးမှာဖြစ်ပါတယ်အခုကျွန်တော်တင်ဆက်နေတဲ့အချိန်လေးမှာတိုင်းပြည်နေရာနယ်ကကျွန်တော်ရဲ့နယ်သားကိုတုံးဆက်တော့မှာဖြစ်တယ်အားလုံးအားလည်းပြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာဘာပေါ်မှာပြောဆုံးလူဂျူးလူမျိုးဂျေကူဟောင်း1920ခုနှစ်ကဂျာမနီနိုင်ငံမှာမူးဖွားခဲ့နေစဉ်ကလေးကသူ့ကိုယ်သူဂျာမန်လူမျိုးကပထမဂျူးလူမျိုးကဒုတိယလို့ခံယူထားတယ်ဂျာမန်နိုင်ငံကိုလည်းသူ့ရဲ့မိခင်နိုင်ငံဖြစ်ပုံမြင်နေခဲ့တယ်သူ့ရဲ့ကလေးဘဝဟာပြောစရာကောင်းနေခဲ့တယ်ဒါပေမဲ့သူ့ရဲ့အသက်18နှစ်အရွယ်1938ခုနှစ်နိုဝင်ဘာလရောက်တဲ့သူ့ဘဝဟာရုတ်တရက်ပြောင်းလဲသွားခဲ့သူဟာနာဇီစစ်သားတွေရဲ့ရိုက်နှက်ဖမ်းဆီးခြင်းခံခဲ့ရပြီးအလွန်ရက်စက်ကြမ်းကြုတ်တဲ့နာဇီကျင်းထောင်စခန်းကိုပို့ခံခဲ့ရတယ်သူဟာ9နှစ်ကြာအောင်မစင်စားဝင်စရာထိတ်လန့်ကြောက်လန့်ဖွယ်ဖြစ်ဆိုးတွေနဲ့ကြုံတွေ့ရတယ်ပထမတော့နာဇီစစ်သားတွေရဲ့ဖမ်းဆီးခြင်းခံခဲ့ရတယ်ဘူခင်ဝါကျင်းစခန်းနဲ့နောက်တော့ Auschwitz အကျဉ်းစခန်းကိုပို့ခံရတယ်နေရောညပါနှင်းတော်ထဲမှာလမ်းလျှောက်ရလို့အကျဉ်းသား1000ခွဲလောက်ပြေဆုံးခဲ့ရတဲ့ပြင်းပြင်းထန်ထန်ချစ်တဲ့ပွဲမှာပါဝင်ခဲ့ရတယ်နောက်ဆုံးတော့အဲဒီဟာနာဇီအကျဉ်းစခန်းမှာထွက်ပြေးရင်အမေရိကန်စစ်တပ်ရဲ့တပ်တင်ခြင်းကိုခံခဲ့ရတယ်အကျဉ်းစခန်းဟာလွတ်မြောက်ပြီးတော့ဘယ်လဂျီယံနိုင်ငံမှာအလုပ်လုပ်တယ်1950ခုနှစ်မှာမိသားစုနဲ့ဒီဩစတြေးလျနိုင်ငံကိုပြောင်းရွှေ့သွားပြီးအဲ့ဒီမှာအလုပ်လုပ်တယ်1982ခုနှစ်မှာစပြီးဩစတြေးလျနိုင်ငံဆန်ဇရီမြို့မှာသူ့ရဲ့နာဇီအကျဉ်းစခန်းကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေကိုဟောပြောပေးပြီးအကျဉ်းစခန်းမှာအသက်ဆုံးရှုံးခဲ့ကြတဲ့ဒီအကျဉ်းသားတွေကိုဂုဏ်ပြုနေခဲ့တယ်အလွန်တရာဆိုးဝါးတဲ့အဖြစ်ဆိုးတွေနဲ့ကြုံတွေ့ခဲ့ရပြီးမှအဲဒီဟာသူ့ကိုယ်သူကဘာပေါ်မှာအပျော်ဆုံးလူလို့ခံယူထားတယ်အဒီနဲ့ဇနီးဖလိုးဟာ85နှစ်ကြာလက်ထက်ပေါင်းနေခဲ့ကြပြီးသား2ယောက်နဲ့ညီမြစ်တွေအများကြီးရခဲ့တယ်သူဟာ2021အောက်တိုဘာလအသက်100နှစ်မှာကွယ်လွန်သွားခဲ့တယ်100နှစ်ဆိုရှိရနော်နိုင်ငံတော်တော်များများမှာဘာသာပေါင်း38ဘာသာဖြင့်ပြန်ဆိုခဲ့ပြီးလို့အဲဒီပေးခြင်းနဲ့အမုန်းတရားမှပြန်ပွားရေးမက်စစ်သတင်းစကားဟာကဘာအနှံ့ပြန့်နှံ့နေပါတယ်ဒီဇလန်ဒီဘုဒ္ဓတာကိုနားထောင်ပြီးတော့ဒီဟာဒီဆိုတော့များကျွန်တော်ဟာနှစ်ပေါင်း100လောက်တက်ရှင်နေတယ်ဒီဖြစ်တယ်လို့ဘဝရဲ့ခါတီးရဲ့ဒုက္ခအဖို့ဖို့နဲ့လဲကြုံတွေ့ကြရတယ်ဒီဘာရဲ့အတွက်အဆိုးဆုံးအရာတွေနာဇီအကျဉ်းစခန်းတွေရဲ့ကြောက်လန့်တုန်လှုပ်ဖွယ်အရာတွေဥပမာဆုံးရနိုင်ကြီးနဲ့ကြောက်လောက်ပြီးဆုံးရတဲ့နာဇီရဲ့ကျွန်တော်တို့ရဲ့ဂျူးလူမျိုးတွေတက်ချက်ဖို့ကျိုးပန်းတာတွေနဲ့လည်းကြုံတွေ့ခဲ့ရတယ်နာဇီဆိုတာဂျာမနီနိုင်ငံကအာနာရှင်ဟက်တလာဥဆောင်တဲ့ National Socialist German Worker Party ရဲ့အဖွဲ့ဝင်တွေခေါ်ပါတယ်ပါတီကို1920ပြည့်နှစ်မှာတည်ထောင်ခဲ့ပြီး1945ခုနှစ်ဒုတိယကမ္ဘာစစ်ကြီးအပြီးမှာဖြစ်သိမ်းခဲ့တယ်ပါတီဟာအကျွမ်းမဲ့အာဏာရှင်စနစ်ကိုကျင့်သုံးတယ်လို့ဂျူးမုန်းတီးဝါဒကိုကျင့်သုံးခဲ့တယ်ဒါပေမဲ့ကျွန်တော်ဟာအခုတော့ကမ္ဘာပေါ်မှာအပျော်ဆုံးလူတစ်ယောက်လို့ခံယူထားပါတယ်ကျွန်တော်ရဲ့ဘဝတစ်လျှောက်ကြုံတွေ့ရခဲ့တဲ့အတွေ့အကြုံတွေကဒီတစ်ခုကိုသိလာခဲ့အဲ့ဒါဘဝဆိုတာလှပအောင်လုပ်တယ်လှပနိုင်ပါတယ်လို့ကျွန်တော်ပြောပြမယ်ကြောင်းရည်တွေကတော်တော်များများဟာဝမ်းနည်းစရာတွေထိတ်လန့်တုန်လှုပ်စရာတွေဂျွန်ရှာမုန်းတီးစရာတွေဖြစ်ကြပေမဲ့အဆုံးမှာတော့ပျော်စရာကောင်းတဲ့ပုံဖြစ်လာခဲ့ပါတယ်ပျော်ရွှင်မှုကိုကျွန်တော်တို့ရွေးချယ်လို့ရပါတယ်ရွေးချယ်ခြင်းဟာကျွန်တော်တို့အပေါ်မှာမူတည်တယ်ဘယ်လိုရွေးချယ်ရမလဲဆိုတာကိုကျွန်တော်ပြောပြမယ်ဟုတ်ကြပါကျွန်တော်ဟာ1920ပြည့်နှစ်ကဂျာမနီနိုင်ငံရဲ့အရှေ့ပိုင်းက Leipzig မြို့မှာမွေးဖွားခဲ့တယ်နာမည်ကတော့ Avera Hansalomon Jacobowitz ဖြစ်တယ်ကျွန်တော်နာမည်ကရှေ့တွင်းလို့တကယ်ချင်းတွေကခေါ်လွယ်အောင်တို့ကောEddie လို့ခေါ်ကြတယ်အင်္ဂလိပ်လို Eddie လို့လည်းခေါ်ကြတယ်ဒါကြောင့်ကျွန်တော်ကို Eddie လို့ပဲခေါ်ကြပါနော် yes ကျွန်တော်တို့ဟာတယောက်နဲ့တယောက်ချစ်ကြတဲ့မိသားစုကြီးရှိတယ်အဖေ Isidore အမေ Lina တို့ဟာဂျူးလူမျိုးချစ်ကြတယ်အဖေမှာညီကို4ယောက်
ညီမ3ယောက်ရှိတယ်အမေမှာမောင်နှမ13ယောက်ထဲက1ယောက်ဖြစ်တယ်အဖွားလီနာရဲ့အမေဟာကလေး13ယောက်ကိုလူသားမြောက်အောင်ကျွေးမွေးခဲ့တာကျွန်တော်တို့ချီးကျူးပြီးအဖွားရဲ့သားတစ်ယောက်အမေရဲ့ပထမကမ္ဘာစစ်ကြီး1914 1918အတွင်းစစ်ပွဲမှာကြာရှုံးသွားခဲ့တယ်ကျွန်တော်ရဲ့လူပဲသူကဂျာမနီနိုင်ငံအတွက်တက်ဆွန်သွားတယ်ဂျူးလူမျိုးတစ်ယောက်ပါတော့အဖွားရဲ့ယောက်ျားကျွန်တော်ရဲ့အဖိုးကိုစစ်တပ်မှာစစ်မှုထမ်းတဲ့ခရိယန်ဘုန်းကြီးပါသူလည်းစစ်ပွဲကနေအိမ်ပြန်ရောက်လာတယ်ကျွန်တော်ဖေကပူလန်နိုင်ငံကနေဂျာမနီနိုင်ငံကိုလာရောက်ပြောင်းရွှေ့အခြေချတဲ့ဂျူးလူမျိုးတစ်ယောက်ပါသူဟာပူလန်နိုင်ငံမှာလက်နေဆက်ထုတ်လုပ်တဲ့ရေမန်တန်ကုမ္ပဏီမှာအနုစိတ်စစ်မှုအင်ဂျင်နီယာယာရီအလုပ်တင်ဖြစ်လုပ်နေရကနေပူလန်နိုင်ငံကနေထွက်လာခဲ့ပါတယ်အဖေဟာဂျာမန်စကားကောင်းကောင်းပြောတတ်တဲ့အတွက်ဂျာမန်ကုန်တင်မောတစ်စီးမှာလုပ်ရတယ်အဲ့ဒီတင်မောနဲ့အမေရိကန်နိုင်ငံကိုရောက်လာခဲ့တယ်အမေရိကန်နိုင်ငံမှာလစာကောင်းကောင်းနဲ့စစ်မှုအင်ဂျင်နီယာအလုပ်ရတယ်အလုပ်လုပ်လို့လအတန်ကြာမှာသူ့မိဘတွေနဲ့မောင်နှမတွေကိုလွမ်းလာကြပူလန်နိုင်ငံကိုပြန်ဖို့နောက်ထပ်ဂျာမန်ကုန်တင်မောတစ်စီးနဲ့လိုက်သွားခဲ့တယ်လမ်းမှာတင်မောဟာဂျာမနီနိုင်ငံလန်ဇစ်မြို့မှာစိုက်ခဲ့တယ်အဲ့ဒီအချိန်မှာဒုတိယကမ္ဘာစစ်ကြီး1939 1945ခုနှစ်မှာစတင်ဖြစ်ခဲ့တယ်အဖေဟာတင်မောပေါ်ကနေကမ်းပေါ်တက်တော့ပူလန်ရဲတွေကဖမ်းလိုက်တယ်ဖမ်းရတဲ့အကြောင်းအရာသူဟာပူလန်နိုင်ငံကူလက်မှတ်ကိုင်ဆောင်ထားလို့အဲ့ဒီအချိန်မှာဂျာမနီနိုင်ငံကပူလန်နိုင်ငံကိုဥကျော်တိုက်ခိုက်လို့အဲ့ဒီနှစ်တည်းရန်သူတွေဖြစ်ကြတယ်ဒါပေမဲ့ဂျာမနီအစိုးရအဖေဟာစစ်မှုအင်ဂျင်နီယာဘာသာမှာကျွမ်းကျင်သူတစ်ယောက်ဆိုတော့တီးသွားလို့အဖေကိုအကျဉ်းထောင်မှာဖမ်းချုပ်မထားပဲလက်ဇစ်မျိုးကစိတ်ရုံတစ်ခုမှအလုပ်လုပ်ခွင့်ပြုလိုက်တယ်သူ့အလုပ်လုပ်ပြီးရတဲ့စိတ်ရုံကကဘာကြီးအတွက်လက်နက်တွေထုတ်လုပ်ပေးတယ်အဲ့ဒီအချိန်မှာပဲအဖေဟာဂျူးလူမျိုးဖြစ်တဲ့အမေဇီနာနဲ့ချစ်ကြိုက်ပြီးဂျာမနီနိုင်ငံကရတာကိုလည်းအမေသဘောကျလာဒါကြောင့်အဖေဟာဒုတိယကမ္ဘာစစ်ကြီးပြီးဆုံးသွားတော့သူ့မွေးရနေပူလန်နိုင်ငံကိုမပြန်တော့ပဲအမေနဲ့အတူလိုင်စင်မြို့မှာပဲဆက်နေတယ်နောက်တော့ဒီမြို့မှာပဲစိတ်ရုံတရုံထောင်းပြီးအမေနဲ့လက်ထပ်လိုက်တယ်မကြခင်မှာကျွန်တော်ကိုမွေးတယ်နောက်နှစ်ကြာမှာကျွန်တော်ညီမဂျိုဟန်နာကိုမွေးတယ်ကျွန်တော်တို့အားလုံးကသူ့ကိုဟန်နီလို့ချစ်စွန်းနဲ့ခေါ်တယ်ဟန်နီအဖေကဂျာမနီနိုင်ငံကိုထင်ကြီးတယ်ဂျာမနီနိုင်ငံသားဖြစ်ရတာကိုဂုဏ်ယူတယ်အဲ့ဒီအချိန်မှာအဖေအမေကျွန်တော်တို့ရဲ့ညီမလေးဟန်နီတို့အားလုံးကဂျာမနီနိုင်ငံသားဂျူးတွေဖြစ်နေကြပါတယ်ကျွန်တော်တို့အားလုံးဟာလည်းကျွန်တော်တို့ပထမဂျာမန်လူမျိုးဒုတိယဂျူးလူမျိုးလို့ဒီထက်မှာနှိုက်ယူထားကြပါတယ်ကျွန်တော်တို့ကဂျူးလူမျိုးထုံးတမ်းစင်လာကိုလိုက်နာတယ်လို့ဂျာမနီနိုင်ငံသားကောင်းအဖြစ်ကြည်ကျုံနေတယ်ကျွန်တော်နေထိုင်ကြကျွန်တော်တို့ရဲ့ဂျူးဘာသာကလည်းအဲ့ဒါကိုမဆန့်ကျင်ပါဘူးကျွန်တော်ကလိုက်စင်မျိုးမှာမွေးဖွားကြီးပင်းခဲ့ရတာဂုဏ်ယူတယ်ဒါကြောင့်လဲဆိုလိုက်စင်ဟာနှစ်ပေါင်း800လောက်လူပညာနဲ့ယဉ်ကျေးမှုထွန်းကားတဲ့နေရာဖြစ်တယ်မြို့ပေါ်မှာကဘာပေါ်ကရှေ့ကြဆုံးတန်ဆုံတီးဝိုင်းတွေရှိတယ်မြို့ဟာကဘာကျော်ဂျာမန်တီးရေးဆရာယိုဟန်စစ်ဘတ်စထရီရှန်ဘက်ကဘာကျော်ဂျာမန်စန်ဒယာတီးဆရာဒါဂန်ရှူမန်ကဘာကျော်ဂျာမန်တီးရေးဆရာဖီလစ်မင်တာဆိုဂျာမန်စာရေးဆရာကဘာကျော်ဂျာမန်တီးသားရေးဆရာဘူအက်စ်သင်္ချာပညာရှင်လိုက်စဘက်အတွေးခေါ်ပညာရှင်မစ္စတာတို့ကဘာပေါ်မှာတခြားကဘာကျော်စာရေးဆရာပါကြပြဆရာတွေအတွေးခေါ်ပညာရှင်တွေများပြားကိုဝှထုတ်ပေးတယ်ရာစုနှစ်ပေါင်းများစွာဂျူးတွေဟာလိုက်စစ်မြို့ရဲ့အစိပ်ပိုင်းဖြစ်နေခဲ့ကြတယ်AD 1100နဲ့1400အကြားကစလို့လိုက်စစ်မြို့မှာတောက်ကြနေရောက်တိုင်းလွယ်စီကားတဲ့ဈေးဘောတော်ကြီးကျင်းပါတယ်အဲ့ဒီနေ့မှာလိုက်စစ်မြို့လေကဈေးကြီးမှာပစ္စည်းမျိုးစုံရောင်းချတယ်အဲ့ဒီပွဲတော်ရုံးပိတ်တဲ့စနေနေ့မှာမလုပ်ပဲတောက်ကြနေမှာလုပ်တယ်အကြောင်းကစနေနေ့ဟာဂျူးလူမျိုးတွေရဲ့ဥပုံတွေဖြစ်လို့ဂျူးလူမျိုးတွေကိုအလုံးမလုပ်ကြလို့ပါထင်ရှားကြတဲ့ဂျူးတထေးကြီးဟာမြို့ရဲ့ကောင်းကျိုးတွေအတွက်အလှငွေထည့်ဝင်လှူဒန်းကြတယ်ဥရောပတိုက်ရဲ့အလှပဆုံးဂျူးဖျားရှိခိုးကျောင်းတွေကိုလည်းဆောက်လုပ်ပေးခဲ့တယ်ဂျူးလူမျိုးတွေရဲ့ဂျာမန်လူမျိုးတွေဟာတင့်တင့်မြတ်မြတ်နေထိုင်ကြတယ်ဒီလုံးညီညွတ်မှုရှိကြတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကလေးတွေအတွက်လည်းပျော်စရာကောင်းတဲ့အချိန်ကိုကျွန်တော်ရဲ့အိမ်ကနေ9မိနစ်လောက်လမ်းလျှောက်လိုက်ရင်ကဘာပေါ်မှာချင်းတွေအများဆုံးရှိတဲ့တိရစ္ဆာန်ရုံကိုကြောက်သွားတယ်ကျွန်တော်လိုကလေးငယ်တယောက်အတွက်ချင်းတွေကိုကြည့်ရတာအလွန်စိတ်လှုပ်ရှားတယ်အဖေကကျွန်တော်ကိုတစ်နှစ်မှာနှစ်ကြိမ်ကျင်းပတဲ့စစ်ပစ္စည်းကိရိယာပြပွဲကြီးကိုခေါ်သွားလေရှိတယ်ဒီပြပွဲကြီးကြောင့်လိုင်စင်မြို့ကိုဥရောပနိုင်ငံတွေပြည်လာကြတယ်လိုင်စင်မြို့ရဲ့ဒီနေရာနဲ့ပုံတွယ်မှုကြောင့်စစ်မှုနည်းပညာအတစ်တွေနည်းပညာအကြံတစ်တွေပေါ်ပေါက်တဲ့မြို့တစ်မြို့ဖြစ်ထင်ရှားလာတယ်လိုင်စစ်တက္ကသိုလ်ဟာ1909ခုနှစ်မှာစတင်ဖွင့်လှစ်ခဲ့ပြီးဂျာမနီနိုင်ငံရဲ့ဒုတိယတက်တန်းအရင်းဆုံးတက္ကသိုလ်ဖြစ်တယ်လိုင်စစ်မြို့မှာကဘာပေါ်မှာပထမသတင်းစာကို1650ခုနှစ်ကပုံနှိပ်ထုတ်ဝေခဲ့တယ်မြို့ဟာစာအုပ်ဆိုင်ကြီးတွေအော်ပရာဇက်ရုံတွေပြည်တချင်းတီဖြော်ဖျော်ဖြေရေးတွေနဲ့ပြည့်ညက်နေခဲ့တယ်
ကျွန်တော်ဟာကမ္ဘာပေါ်မှာရည်ကြည်မှုအထွန်းကားဆုံးဖဲ့မိဆုံးနဲ့ပညာတတ်အများဆုံးရှိတဲ့မြို့မှာနေထိုင်ရတယ်လို့ကျွန်တော်ယုံကြည်တယ်ဗျကျွန်တော်ဟာဘာသာတရားကိုလူဒီကိုင်းဆိုင်သူမဟုတ်ပြီမလဲဂျူဖျားရှိခိုးကြောင်းကိုမှန်သွားတယ်အဲ့မှာအိမ်မှာဂျူဖျားထုံးစံနဲ့ပြင်ဆင်ထားတဲ့ပြီးဖို့ကြောင်းတစ်ခုရှိတယ်အဲ့ဒီမျိုးကြောင့်အမေကသူ့ကျွန်တော်ရဲ့အပွားစိတ်ချမ်းသာစေခြင်းလို့လုပ်ပြီးထားတာပါ။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့အဖွာကျွန်တော်တို့နဲ့တူနေတယ်လေ။ကျွန်တော်တို့တောက်ကြညတိုင်းဥပုပ်ဖြေညစာကိုအဖွာအချစ်လို့လည်းရှိပါတယ်။ကျွန်တော်တို့အားလုံးဖျားဆူတောင်းတာလုပ်ပြီးတာနဲ့အဖွာချစ်ထားတယ်ရိုးရာညစာကိုပျော်ရွှင်စွာစားလုံးကြတယ်။အဖွာချစ်လို့တဲ့အခါမှာတုံးတဲ့ထင်းမီးဖို့ကြီးဟာအိမ်အတွက်အပူပေးတာလည်းလုပ်တယ်။အဖေကတဲ့အိမ်လုံးကိုပိုက်တွေကြံဖန်ပြီးထွင်ပေးထားပြီးအပူရောက်အောင်လုပ်ပေးတယ်။မိဖို့အပြင်ထွက်ဖို့လည်းလုပ်ပေးထားတယ်။မိဖို့အပြင်ထွက်ဖို့လည်းလုပ်ပေးထားတယ်။ကျွန်တော်တို့ဟာရေခဲနေတဲ့အပြင်ကနေအိမ်ပြန်လာလို့အိမ်ထဲဝင်လာမယ်မိဖို့ကြီးတက်လည်းမှာချထားတယ်။ကုရှင်တွေပေါ်တက်ထိုင်ပြီးအနှွေးတဲ့ရအောင်လုပ်ကြတယ်။ကျွန်တော်မှလူလို့ခေါ်တဲ့ဒရှင်အမျိုးသားကြောလျားရှင်ခွေးဘူးလေးတစ်ကောင်ရှိတယ်။ကြောလျားရှင်ခွေးဘူးလေးတစ်ကောင်ရှိတယ်။အလူချစ်စရာကောင်းတယ်။ကျွန်တော်ကုရှင်ပေါ်တက်ထိုင်ရင်ဒရှင်လည်းကျွန်တော်ပေါင်းကိုတက်ထိုင်ပြီးခွေနေတဲ့စိတ်ချမ်းသာရတယ်ညာလေးပဲအဖေကကျွန်တော်တို့မိသားစုစာဝင်နေရေးအဆင်ပြေစေဖို့အလုပ်ကိုကြိုးစားလုပ်တယ်။ဒါကြောင့်ကျွန်တော်တို့လည်းအဆင်ပြေနေနိုင်ကြတယ်။ဒါပေမဲ့အဖေကဘဝမှာပစ္စည်းဥစ္စာတဲ့အရေးကြီးတာတွေရှိတယ်ဆိုတော့ကျွန်တော်တို့နားလည်အောင်ရှင်းပြလည်းရှိတယ်။တောက်ကြနေညတိုင်းဥပုပ်ဖြစ်ညသာမစားခင်အမေဟာဟာလာလို့ခေါ်တဲ့ပေါင်ပုံကြီးသုံးလုံးလုံးဖို့ဒီလုံးလှုပ်ထားတယ်။အဲပေါင်ပုံကြီးတွေဟာကျင်းမှုနဲ့ဂျုံမှုရောနေပြီးမိဖို့လှုပ်ထားလို့စားလို့အင်မတန်ရတာရှိတယ်။အခမ်းအနားတွေမှာလည်းကျွေးတတ်တယ်။ကျွန်တော်ကအသက်6နှစ်အရွယ်မှာအဖေကိုမေးတယ်အိမ်မှာကျွန်တော်တို့မိသားစု4ယောက်ပဲရှိတာမို့ပေါင်ပုံကြီးတစ်လုံးဆိုရင်စားလို့ရောက်ရတဲ့ဘာကြောင့်ပေါင်ပုံကြီးကို3-4လုံးလောက်ရုပ်လဲလို့ကျွန်တော်အဖေကိုမေးတာပေါ့အဖေကရှင်းပြတယ်ကျွန်တော်တို့စားဖို့ပေါင်ပုံထည့်ထားပြီးပူတာတွေကိုဂျူဖျားချောင်းယူသွားမယ်အဲ့မှာစောင့်နေကြတယ်ဂျူစင်းရသားတွေကိုကျွေးမယ်တဲ့အဖေကကျွန်တော်တို့ကိုချစ်တယ်လို့သူ့မိတ်ဆွေတွေကိုလည်းချစ်တယ်မိတ်ဆွေတွေကိုအိမ်ခေါ်လာပြီးကျွန်တော်တို့နဲ့ဒီညစာစားခိုင်းတယ်အသားလေးတွေပြောကြရရှိကျွန်တော်အမေကကျွန်တော်အဖေကိုအမြဲတမ်းပြောလေစကားတစ်ခုရှိတယ်အိမ်ကိုဧည့်သည်တွေကို9ယောက်ထက်ပိုပြီးခေါ်မလာပါနဲ့နော်။ဘာကြောင့်လဲဆိုတော့အမေမှာအကြောင်းပြချက်တစ်ခုရှိရဲ့ဗျ။ဇပွဲကျွန်တော်တို့ရဲ့ဇပွဲဝိုင်းဟာ9ယောက်ထက်ပိုမဆန့်လို့ပါပဲ။အဖေကကျွန်တော်တို့ပြောပြတယ်။မင်းကံကောင်းလို့ငွေအလုံးလောက်ရှိပြီးအိမ်ကောင်းကောင်းတစ်လုံးပိုင်ဆိုင်ရင်မရှိစင်းရသားတွေကိုကူညီပါတဲ့။နောက်ပြီးဘဝဆိုတာမင်းမှာရှိတဲ့ပစ္စည်းဥစ္စာတွေကိုဝေငှပေးခြင်းဖြစ်တယ်လို့ထပ်ပြောတယ်ဗျ။အဖေကကျွန်တော်ကိုပြောတယ်။မင်းကံကောင်းလို့ငွေအလုံးလောက်ရှိပြီးအိမ်ကောင်းကောင်းတစ်လုံးပိုင်စင်းရသားတွေကိုကူညီပါဘဝဆိုတာမင်းမှာရှိတဲ့ပစ္စည်းဥစ္စာတွေဝေငှပေးခြင်းဖြစ်တယ်။ရယူတာထက်ပေးတာကိုလုပ်တာပိုပြီးစိတ်ချမ်းသာပါဘဝမှာငွေထက်အရေးကြီးတာတွေအများကြီးရှိတယ်။အဲ့ဒါတွေကမိသားစုမိတ်ဆွေနဲ့ကျင်နာတနာချင်းလို့ဖြစ်တယ်တဲ့။လူတစ်ယောက်ကဘဏ်အကောင့်တွေအများကြီးတန်ဖိုးရှိတယ်။အဲ့ဒီအချိန်ကငယ်ရွယ်သေးတယ်ကျွန်တော်ဒီကယူနေလို့အဲ့ဒီစကားကိုပြောတာထင်ခဲ့အခုဘဝမှာတော့အတွေ့အကြုံတွေအများကြီးရလာတယ်ဒီပြောတာတွေမှန်တယ်ဆိုတာသိရတယ်။ဒါပေမဲ့ပျော်ရွှင်စွာနေကြတဲ့ကျွန်တော်တို့မိသားစုကံမကောင်းတာတွေဖြစ်လာတယ်။အကြောင်းကဂျာမနီနိုင်ငံဟာပြဿနာတွေနဲ့ကြုံတွေ့လာပထမကစစ်ကြီးမှာဂျာမနီနိုင်ငံဟာစစ်ရှုံးသွားပြီးကတည်းကနိုင်ငံစီးပွားရေးကပျက်စီးသွားတယ်။စစ်နိုင်သွားတဲ့မဟာမိတ်တွေကိုကြီးတွေပြီးရတယ်။စစ်တော်ကြီးပြီးရလို့ဂျာမနီနိုင်ငံရဲ့ဆင်းရဲသွားတယ်။ဂျာမနီနိုင်ငံရဲ့ဆင်းရဲသွားလို့68တန်းတော့ဂျာမနီပြည်သူလူထုကလည်းဆင်းရဲဒုက္ခတွေရောက်ရှိသွားတယ်။ဂျာမနီနိုင်ငံထဲမှာစားစရာရှားပါးမှုတောင်စားစီရှားပါးမှုပြက်လက်လာတဲ့ဖြင့်ဆင်းရဲမွဲတွေပိုပြီးများလာတယ်။အရင်ကအလွန်မာနာကြီးပြီးသူတို့ကိုသူတို့လူမျိုးကြီးလို့ခေါ်ယူပြီးစိတ်ကြီးဝင်နေတဲ့ဂျာမန်လူမျိုးတွေဟာအခုတော့ပညာစိတ်တွေဖြစ်နေကြတာ။ကျွန်တော်တို့ဟာပစ္စည်းဥစ္စာအတင့်တွေရှိတဲ့လူလက်တန်းစားမိသားစုဖြစ်ပေမဲ့လိုအပ်တဲ့ပစ္စည်းတွေကိုသက်ဆိုင်ပြီးဝယ်လို့ကိုလိုချင်တဲ့ပစ္စည်းတွေကိုသက်ဆိုင်အိတ်တွေပေးဝယ်ရတယ်။သက်ဆိုင်အိတ်တွေပေးဝယ်ဝယ်စားတွေပေးပြီးဝယ်ရတယ်။အဲ့ဒီလက်ကန်အိတ်တွေပေါင်းမုံတွေဝယ်စားတွေကြည့်ဥတွေနွားနို့တွေထောပတ်တွေပေါင်းမုံတွေလဲရတယ်။ကျွန်တော်အသက်က73နှစ်ကျွန်တော်အသက်73နှစ်ပြည့်ဒီကမမွေးနေ့အတွက်ပါလို့ရှိရင်ကျွန်တော်ကကြည့်6လုံးနဲ့ပေါင်းမုံဖြူတစ်လုံးနှစ်နံတီးတစ်လုံးလိုချင်တယ်အဲ့ချိန်မှာအဲ့ပစ္စည်းကအများတမ်းရှိတယ်ကျွန်တော်အဲ့ပစ္စည်းကိုအဖြေဘယ်လိုရအောင်ရှိလာမလဲစဉ်းစားတယ်ဒါပေမဲ့အဖြေကအဲ့ဒါတွေကိုရအောင်ရှာပြီးကျွန်တော်ပြီးတယ်ကျွန်တော်လည်းမစားတာကြာလို့အဲ့လိုကောင်းရတာလေ
အမေကအနားကနေဖြည်းဖြည်းစားဖို့တတိပေးတယ်ဒါပေမဲ့ကျွန်တော်ကအမေစကားကိုနားမထောင်နိုင်အဲ့ဒါတွေစားပြီးခဏကြာပေါင်းမှုဖြူလို့ကစားလိုက်ပြန်ပုံစင်းတော့ကကြောက်မှန်းနေလို့ပဲတက်တိုင်းပို့တူမလွဲတဲ့ပုံချောက်တွေကိုရဖို့ခက်လာအနာဂတ်အတွက်အစီအစဉ်ဆွဲဖို့မဖြစ်နိုင်ဘူးအဖေကညာဘက်မှာငွေပြစ်ပါလက်ကလက်မှာကိုင်းဆွဲအင်တင်ရောက်နောက်နေ့မနေ့မှာအဲ့ဒီငွေကတဘူးမရှိဖြစ်သွားတယ်ဖေကညမှာပြန်ရောက်ချင်းကျွန်တော်ကိုပြောတယ်နင်ဈေးတန်ကိုတော့ပြီးဝန်တိုင်းနဲ့ပစ္စည်းတွေဝင်ဝယ်ပဲအဲ့ဒီမှာပေါင်းမှု6လုံးရှင်အားလုံးလုံးဝယ်လာတယ်လက်ပြန်ဆိုဝယ်စရာဘာမှရှိမှာမဟုတ်တော့ဘာမှကြံမှာမဟုတ်တော့ငွေကြေးတက်နိုင်လူတွေအတွက်တော့အဲ့လိုဖြစ်နေဂျာမန်လူအများအတွက်အဆူပူစုဖို့လေလူတွေဟာအခုလိုကြက်ပြီးဖြစ်တဲ့အတွက်အစိုးရကိုပြစ်တင်ကြတယ်နာဇီပါတီနဲ့ဟက်တလာကဂျာမန်လူထုအတွက်အဖြစ်တစ်ခုရှာပေးမယ်လို့ကတိပေးတယ်သူတို့ဟာကတိပေးတဲ့အတိုင်းဂျာမန်လူထုအတွက်ရန်သူတစ်မျိုးဖန်တီးလိုက်ကြတယ်1933ခုနှစ်မှာဟက်တလာအာဏာရလာတဲ့ဂျူးမုန်းတီးဝါဒကိုစတင်ကျင့်သုံးလာတယ်အဲ့ဒီနှစ်မှာကျွန်တော်အသက်က17နှစ်ပြည့်17နှစ်ပြည့်ရတယ်ဘာမစ်စဘာဆိုတဲ့အခမ်းအနားကိုတက်ရတယ်ရွေရောက်ပြီလို့သတ်မှတ်တာပေါ့ဗျာအခမ်းအနားကိုအရင်ကလိုက်စစ်ဂျူးဖျားချစ်ဖို့ကြောင်းမှာကျင်းပနေကြဖြစ်ပြီးအခုတော့နာဇီပါတီကဖွင့်ပြီးတော့ဒါကြောင့်အခမ်းအနားကိုကျွန်တော်တို့အိမ်ကနေပြီးက300กว่าမှာရှိတဲ့အိမ်တလုံးအပေါ်တက်မှာလှုပ်ဝက်လှုပ်ထားတဲ့ဂျူးဖျားချစ်ဖို့ကြောင်းလေးမှာကျင်းပါတယ်အဲ့ဒီအိမ်ကကျွန်တော်တို့အခမ်းအနားကိုလုပ်ပြီးရက်ပိုင်ဂျူးဓမ္မဆရာတယောက်ပိုင်းနေတာသူကအောက်အိမ်တော်မှာဂျူးလူမျိုးဟုတ်တဲ့ဂျာမန်လူကြီးလင်မယားကိုငှားပေးထားတယ်အဲ့ဒီဂျာမန်လူကြီးရဲ့သားတယောက်ကဂျာမန်စစ်ထောက်လှမ်းရေးတပ်ဖွဲ့အဆက်ကအရာရှိနေတယောက်ဖြစ်တယ်အိမ်ပေါ်တက်မှာအခမ်းအနားလုပ်နေတာဂျူးမုန်းတီးဝါဒတွေပြီးသွားလို့အိမ်ပေါ်တက်ကဂျူးဖျားရှိကိုကြောင့်လေးတက်ခဲ့လိုက် SS အရာရှိငှားထားတဲ့အောက်ထပ်လေးပြီးစီးသွားမှာမို့အဲ့ဒါကိုသူဖြစ်မခံအဲ့ဒါကြောင့်သူကသူ့ SS စစ်သားကိုအိမ်အပြင်မှာအဆောင်ချထားတယ်နေရာရှိကျွန်တော်လူတွေဟာခန္ဓာကျွန်တော်တို့လူငယ်တွေကအခမ်းအနားပြီးရဲ့အခမ်းအနားကိုအမှောင်ကျူထဲမှာကျင်းပတောင်းနိုင်လို့အမှောင်ကျူထဲမှာကျင်းပခဲ့ကျွန်တော်တို့ရဲ့မိသားစုတွေနဲ့ကွယ်လွန်သွားတဲ့သူတွေဆူတောင်းပေးကြတယ်ခန္ဓာပြီးတာကျွန်တော်တို့ဟာကျွန်တော်တို့လူငယ်တွေဂျူးထုံးတန်းစင်လာအရွယ်ရောက်ပြီးလူတယောက်ဖြစ်ပြီးလို့ကိုယ့်ကိုယ်ကိုရွယ်ရောက်ပြီးဖတ်ယူကြတယ်ကျွန်တော်ဟာမိမိရဲ့ပြုမှုလောက်ကင်တာမှန်တယ်မြတ်တယ်တောင်းယူရတော့ကျွန်တော်လာခဲ့တော့ကျွန်တော်စဉ်းစားတော့ကျွန်တော်ငယ်စဉ်ကဆရာဝန်တယောက်ဖြစ်ချင်လို့ဒါပေမဲ့ကျွန်တော်စာမတော်ဘူးညမထက်မြတ်ဒါကြောင့်ဆရာဝန်ဖြစ်ချင်တဲ့ဆန္ဒကိုလက်လျှော့လိုက်ဂျာမနီနိုင်ငံမှာကျောင်းသားတွေရဲ့ညာဉာဏ်တွေကိုစစ်ပေးတဲ့စခန်းတွေရှိတယ်ဖေကကျွန်တော်ကိုစစ်ဆေးခံမှုစခန်းတစ်ခုစီပို့လိုက်စခန်းကကျွန်တော်ကိုစစ်ဆေးကြည့်ပြီးတော့ကျွန်တော်ရဲ့အမြင်အာရုံနဲ့ထူးခြားကောင်းမှုပညာရပ်မှာတော်တယ်လို့မှတ်ချက်ပြီးကျွန်တော်ရဲ့ထူးခြားတဲ့မျက်စိအမြင်နဲ့လက်ကိုလွတ်ဖက်ပြီးလုပ်ရတဲ့အလုပ်မျိုးဥပမာအနုစိတ်စစ်မှုအင်ဂျင်နီယာလုပ်ပေါ့အောင်မြင်မယ်လို့ပြောထောက်ခံပြီးဒါကြောင့်ကျွန်တော်အနုစိတ်စစ်မှုအင်ဂျင်နီယာဘာသာရပ်ကိုသင်ယူလေ့လာဖို့ဆုံးဖြတ်လိုက်နောက်တော့ကျွန်တော်အိမ်နဲ့တကူလေးအကွာမှာရှိတဲ့ဘူရှိလေအဆောက်အုံမှာဖွင့်ထားတဲ့စစ်မှုလက်မှုသင်တန်းကျောင်းမှာတက်တယ်ဗျကျွန်တော်အိမ်ကနေကျောင်းရောက်ဖို့15မိနစ်လောက်လမ်းလျှောက်ကျွန်တော်နေတဲ့လိုင်စင်ကတစ်နှစ်မှာ8လလောက်အရန်အေးတယ်လမ်းမရမြစ်ခဲကြီးမြစ်တာရေးရခဲနေမြစ်ရေခဲချင်းဆိုကျွန်တော်မြစ်ရေပြင်ပေါ်မှာစကိတ်စီးပြီးတော့မှကျောင်းသွားစကိတ်စီးပြီးမှကျောင်းသွား1933ခုနှစ်တည်းမှာအသက်17နှစ်အရွယ်ကျွန်တော်ဟာအဲ့ဒီတင်နိုင်ကျောင်းကနေအလဲတန်းအောင်မြင်တာကြောင့် level အားကစားရုံကျောင်းလုပ်ထားအားကစားရုံကြီးကိုကျောင်းလုပ်ထားကျောင်းပြန်လဲလုပ်ထားတဲ့ထစ်တန်းကျောင်းမှာကျောင်းကိုတက်ရတယ်တကယ်လို့ဒါကျွန်တော်ဘဝတစ်စစ်ချွတ်ပြောင်းလဲသွားခဲ့တစ်စစ်ချွတ်ပြောင်းလဲသွားတာမဖြစ်ခဲ့ဘူးဆိုရင်ဒီပုံစံတိုင်းလေးပဲစီကျွန်တော်အဲ့ဒီကျောင်းမှာအသက်16နှစ်အထိအထက်တန်းပြီးအောင်ဆက်လက်ပညာသင်ယူရမှာဖြစ်တယ်ဒါပေမဲ့အခြေအနေဟာရုတ်တရက်ပြောင်းလဲသွားတယ်တရက်မှာကျွန်တော် live fitness ကျောင်းကိုသွားတော့အတန်းပိုင်ဆရာကကျွန်တော်ကျောင်းဆက်တက်လို့မရတော့ဘူးလို့ပြောတယ်ကျောင်းပြချက်ကကျွန်တော်ဟာဂျူးလူမျိုးတယောက်ဖြစ်နေလို့ပါတယ်ရှင်းရှင်းပြောရရင်ကျွန်တော်ကကျောင်းထုတ်ခံရတယ်ကျွန်တော်ကျောင်းမတက်ရဘူးဆိုတော့သူလက်မခံနိုင်ဘူးအဲ့တော့လိုက်စင်မျိုးကအာနာရှိသူတွေနဲ့အစ်စ်တွေရှိတဲ့ဖေကကျွန်တော်ပညာရေးအတွက်အစီအစဉ်တစ်ခုလုပ်လိုက်တယ်မစိုးရင်လည်းမတာပြောတယ်မင်းပညာတင်ရမယ်ဆက်လက်သင်ကိုတင်ရမယ်မြို့ကဒီအာမခံတယ်ထပ်ပြောတယ်အဖေကသူနဲ့တည်းတငယ်ချင်းတယောက်ရဲ့ဒီနဲ့ကျွန်တော်အတွက်စာရေးစာတမ်းအတူလုပ်ပြီးတော့ပြီးတော့လိုက်စင်မျိုးရဲ့တောင်ပိုင်းမှာရှိတဲ့ထွတ်တလီကန်မျိုးကစစ်မှုအင်ဂျင်နီယာကောလိပ်မှာကျွန်တော်ကိုအလုပ်တင်ဖြစ်တယောက်တင်ရဖို့စီစဉ်ပေးတယ်အဲ့ဒီကောလိပ်မှာကျွမ်းကျင်တဲ့အနုစိတ်စစ်မှုအင်ဂျင်နီယာတွေမွေးထုတ်ပေးတယ်ဒီကမ္ဘာလုံးအတွက်အနုစိတ်ပစ္စည်းတွေရှုပ်ထွေးပူလီအနုစိတ်တဲ့ပစ္စည်းတွေရတယ်ပြည့်အောင်တော့ပစ္စည်းတွေတီထွင်ထုတ်လုပ်ပေးတယ်ကျွန်တော်အဲ့ဒီကောလိပ်မှာတီထွင်ထားတဲ့ပစ္စည်းတွေမျိုးမှတ်မိနေရစစ်တပည့်ချင်းရတယ်စစ်တကောင်အရှင်တကောင်ကိုထည့်ပြီးမှပြီးလိုက်နောက်အဖက်မှာဝင်းတော့ရေးဆေးပြီးလက်စတွေနဲ့ထုတ်ပိုးပြီးတဲ့จิตတွေဖြစ်မြင်ရမှာပဲအတော်လေးအံ့ဩကောင်းတယ်ကျွန်တော်အဲ့ဒီကောလိပ်မှာပညာသင်ယူခြင်းမို့စံထားရပြရလာအောင်ဝက်ဖြစ်စီနေချင်းကျွန်တော်စိတ်လှုပ်ရှားလို့ကြောက်ပြီး
တုံရင်ဖြစ်နေတယ်နှစ်ခုကကြာတဲ့ချွေးတွေကစာမေးပွဲဖြေပါဖို့ကြာလို့အမြန်တော့ရတယ်ကျွန်တော်အစွမ်းကုန်စူးစမ်းပြီးတဲ့အဖေမျှော်လင့်ချက်ကိုဒီမပြနိုင်ပါဘူးလေကျွန်တော်အရင်စိုးရိမ်နေကျွန်တော်အဲ့ဒီ college မှာအလုပ်တင်ဖြစ်ဝင်ရလိုက်တယ်ကျွန်တော်ရဲ့မှာနာမည်နဲ့ကိုမဟုတ်ဘူးဗျအဲ့ဒီဆိုတဲ့နာမည်နဲ့ကိုမဟုတ်ဝါတာရှိလိုက်ဆိုနာမည်ပြီးမယ်ဂျာမန်လူမျိုးကမွေးဖွားတဲ့မိဘမယ်တယောက်ပေါ့ဝါတာရှိလိုက်အစင်ဟာဂျာမန်လူမျိုးကလေးတယောက်ပါသူ့မိဘတွေကအခြားမိသားစုတော်တော်များများလို့ဟစ်တလာရဲ့နာဇီပါတီအာဏာရလာနာဇီပါတီကိုမကြိုက်တာနဲ့ဂျာမနီနိုင်ငံကနေထွက်ခွာသွားကြတယ်အဖေဟာအဲ့ဒီကောင်လေးရဲ့မှတ်ပုံတင်ကြောက်ရအောင်လုပ်နိုင်တယ်မှတ်ပုံတင်မှာတင်းငယ်တဲ့တပ်ပုံလေးကတ်ထားပြီးအနီအောက်ရောင်ကြည့်နေကြည့်မှာမရတယ်ဖေကအဲ့တပ်ပုံကျွန်တော်တပ်ပုံနဲ့လဲလဲကတ်လိုက်တယ်မှတ်ပုံတင်အတူကအလွန်ကောင်းမွန်တယ်အတူမှန်းတီကိုအလွန်ခက်တယ်ဖေကလက်နေစထုတ်တဲ့အတက်ပညာကျွမ်းကျင်မှုအနည်းစိတ်လို့ရမှာအလွန်ကြမ်းကျင်တယ်ကျွန်တော်မှတ်ပုံတင်အတက်မွေးစင်းရဲ့အတက်ပြင်နဲ့ဂျီတာစစ်မှုအင်ဂျင်နီယာကောလိပ်မှာအလုပ်တင်အဖြစ်စလုပ်တယ်ကျွန်တော်နေတဲ့လိုင်စင်မျိုးကနေ9နာရီကြာရထားစီးမှာအဲ့ကောလိပ်ကိုရောက်တယ်ကျွန်တော်အဲ့ကောလိပ်မှာကြောက်ရွံ့ရပြင်နေရတယ်ကျွန်တော်ဟာမှန်တကယ်ဘယ်သူဆိုဆရာတွေနဲ့ကျောင်းသားတွေမတိအောင်အထူးလှုပ်ထားနေ့စဉ်နေ့ပိုင်းဒီမှာကျောင်းတက်ပြီးညပိုင်းဒီမှာကျောင်းသားမိဘမိကလေးတွေနေတဲ့အဆောင်တစ်ခုမှာကျွန်တော်ထက်အသက်ကြီးတဲ့ယောက်ျားလေးတွေနဲ့ညအိပ်ရတယ်ကျောင်းတက်တဲ့အတွက်ကျွန်တော်ကျောင်းကကျွန်တော်ကိုထောက်ပံ့ခြင်းအနေနဲ့ပြီးအဲ့ထောက်ပံ့ခြင်းနဲ့ကျွန်တော်လိုအပ်တဲ့ဥပစားတွေပြောရအောင်အစတော့တော့ပူစရာမလိုဘူးဗျကျောင်းကနေ့လည်စာကျွေးတယ်မိဘမိကလေးတွေနေတဲ့အဆောင်ကညစာကျွေးတယ်ကျွန်တော်ကိုတင်းတန်းသားတွေကဝါတာရှိလိုက်လို့တိကြတယ်ကျွန်တော်အစ်မှာဘယ်လိုဆိုတာပြောပြရမယ်တူကျောင်းမှာတယောက်မှမရှိဘူးဗျတယောက်ကလည်းပြောပြလိုက်လို့ကျွန်တော်ဟာဂျူးလူမျိုးမှန်တိပါကျွန်တော်တို့အနေရှိတယ်နောက်ပြီးရေချွတ်ရင်လည်းထူးတတိထားကျွန်တော်တို့ကမှဂျူးထုံးလန်းစလာကြီးဒင်းတထိတ်ရေပြောက်ဖြတ်ထားသူတို့တွေဒါမြင်သွားရင်ကျွန်တော်အကြီးကျယ်ဒုက္ခရောက်သွားတယ်ကျောင်းစတဲ့ကလေးကအိမ်နဲ့အစ်စ်တွေမရှိတော့စာရေးစစ်တွေရတာစိတ်မချဘူးဒါဒီထောင်းလန်းကြီးတွေစာတွေဖောက်ဖောက်ခိုက်ကြတယ်အိမ်ဖုံးဆက်ချင်ကျောင်းနဲ့ခက်လန်းထဲမှာရှိတဲ့ကုန်းတိုင်းကြီးတစ်ခုရဲ့ဒီအောက်ခန်းထဲမှာရှိတဲ့ကုန်းနဲ့ဆက်ရတယ်အဲ့ဒီကုန်းတိုင်းကြီးကိုတွားရင်အဲ့ဒီကပြန်ရင်ကုန်းတိုင်းကိုဓာတ်ရိုက်မသွားဘူးကိုယ်ပြသွားတယ်ကျွန်တော်နောက်ကဘယ်သူမှနောက်ရောက်မလိုက်နိုင်ဘူးချက်ချက်ပတခါလေးမှကျွန်တော်မိသားစုစကားပြောခွင့်ရတယ်စကားပြောရင်ကြွေးကွဲဝမ်းနဲ့ခံစားရအိမ်နဲ့ခွဲကွာနေရတယ်ခံစားချက်ဒါကြီးချက်နားလေအောင်ပြောတတ်ပြီနဲ့ဒီထဲမှာချိခံစားရတယ်ဒါပေမဲ့ကျွန်တော်ပညာတင်ရဖို့နဲ့အဖေကျွန်တော်ပေါ်ထားတဲ့အနာဂတ်မျှော်လင့်ချက်ကိုဖြည့်ဆည်းဖို့ပြင်ခံစားနေတာကျွန်တော်ခံစားရတဲ့အပြည့်မျှော်လင့်ချက်ကိုဖြည့်ဆည်းပေးနိုင်မှာပိုးပြီးတော့ဖြည့်ဆည်းပေးနိုင်ကျွန်တော်ပိုးပြီးစိုးရင်ဖြည့်ဆည်းပေးနိုင်ပိုးပြီးစိုးရင်တခါလေကျွန်တော်ကအိမ်နဲ့ခွဲပြီးတယောက်တည်းနေရတာမပြောဘူးလို့အဖေကပြောဖေကခံနိုင်ရှိအောင်ကြိုးစားပါမှာဒါအဲ့ဒီအဲ့လိုနေရလို့ညက်တဲ့အလွန်ခက်ခဲတယ်ဆိုတာငါသိပါတယ်ဒါပေမဲ့ဒီနေ့မင်းငါ့ကိုကျေးဇူးတင်ရတယ်အဖေဟာကျွန်တော်နဲ့စကားပြောနေဒီမှာစကားကိုတင်းတင်းမာမာပြောပြီးဖုံးချလိုက်ပြီးကလေးတယောက်လို့ရှာကြီးတင်ကိုငိုတတ်တယ်လို့ကျွန်တော်ညီမဟန်နီကကျွန်တော်ကိုပြန်ပြောတယ်သိရတယ်အဖေဟာကျွန်တော်ကိုရဲတင်းစေပြီးပြင်နေတာမှာရဲတင်းဟန်ဟောင်းနေခဲ့ရတယ်ဖေပြောမှန်ပါတယ်ကျွန်တော်ခေါလိပ်မှာပညာမတင်ခဲ့ရင်နောက်မှအသက်ရှင်ကြရမှာမဟုတ်ပါဘူးငါးနှစ်ကြာသွားပြီတယောက်တည်းဖြစ်ကြံနေရပြီမစိုးမနေပညာတင်ကားတဲ့ငါးနှစ်သာကားလာကျွန်တော်တို့13နှစ်ခွဲရမယ်ဆက်ရှင်နေအထိတခြားကျောင်းသားအပြင်ဟန်ဆောင်နေခဲ့ရတယ်ဘယ်တော့ပြင်ပန်းလဲဆိုတာပြောမိရတယ်အဲ့ဒီလှုပ်ဝက်ချက်ကိုနှစ်ကြာရှည်ထိန်းထားရတာဝန်တော့ဝန်မိုးကြီးပါကျွန်တော်မိသားစုကိုအမြဲတမ်းကြီးရတယ်ဒါပေမဲ့ကျွန်တော်ရဲ့ပညာရေးကပိုအေးကြီးတယ်ဆိုတာနားလည်လို့သိမြင်ခံစားရပါနောက်ဆုံးတော့လေအဲ့ဒီပညာရေးကကျွန်တော်ရဲ့အများကြီးထောက်ပံ့ပေးခဲ့တယ်ကျွန်တော်အဲ့ဒီ college တက်နေတဲ့နောက်ဆုံးနှစ်မှာရွှေဓာတ်မှန်ရိုက်တဲ့စစ်ပစ္စည်းထုတ်လုပ်တဲ့ကုမ္ပဏီတစ်ခုကလက်တွေ့တင်တန်းဆင်းရတယ်အဲ့ဒီအချိန်မှာကျွန်တော်ဟာဒီပိုင်းမှာအလုပ်လုပ်ပြီးညပိုင်းမှာကျောင်းတက်ရတယ်ဒိုရဲခုနေမှာအလုံနာလို့အဲ့ဒီနေမှာတင်ထားတဲ့စာတွေကိုပြန်ဖတ်တယ်ပြန်နှွေးတယ်ကျွန်တော်ဟာတယောက်တည်းချိကြံနေရတယ်ပညာသင်ရတာကိုသဘောကျတယ်ခေါလိပ်မှာစစ်မှုပညာရှင်အကျော်မော်တွေအကြောင်းတင်ကြရတယ်သူတို့ကအလွန်တင်းခဲ့တဲ့စစ်ပစ္စည်းကိုအလွန်ကြီးမားတဲ့စစ်ပစ္စည်းတွေဖြစ်သွားအောင်ပြုလုပ်နိုင်တယ်အဲ့စစ်တွေဟာခေတ်အမီဆုံးတွေဖြစ်ကြတယ်ကျွန်တော်တို့အတွက်သူတို့ဟာအပွက်တရေပညာရှင်တွေပါအဲ့ဒီအချိန်ကဂျာမနီနိုင်ငံရဲ့မိပြီးဟာကမ္ဘာပေါ်မှာကြီးဆုံးရောက်နေကျွန်တော်လည်းသူတို့လူပညာရှင်တယောက်ဖြစ်ရှင်နေတယ်1938ခုနှစ်ကျွန်တော်အသက်18နှစ်ပြည့်ပြီးအစမှာနောက်ဆုံးနှစ်ဆောင်ကိုကျွန်တော်ဖြေရတယ်ကျွန်တော်နောက်ဆုံးနှစ်ကျောင်းသားအားလုံးမှာထိတ်ဆုံးအောင်မြင်ခဲ့တယ်ကျွန်တော်တက်မကမှာပါဝင်ပြီးတန်းလန့်ခံရတယ်အဲ့ဒီခေတ်ကတက်မကဆိုတာအခုခေတ်တက်မကနဲ့မတူဘူးပြအလုတ်ခွင်ချင်းကြီးအလုတ်ဓမ္မလာတာနဲ့ခန်းသားပွင့်နေလို့ညှို့နှိုင်းပြီးစရာမလိုညှို့နှိုင်းဖို့မဟုတ်ဘူးပြညှို့နှိုင်းအောင်ပညာရှင်တယောက်အနေနဲ့ရပ်တည်ပြရတယ်အဲ့ဒီအချိန်ကတက်မကတဲ့ဝင်ပြီးတန်းလန့်ခံရတယ်ဆိုရင်အဲ့ဒီပညာရှင်အတော်ဆုံးလူတယောက်ဖြစ်နေလို့ကျွန်တော်တို့အသက်16နှစ်ပြည့်ကားစားလူတယောက်အနေနဲ့တက်မကတဲ့ဝင်ခွင့်ရအချိန်ဟာဘုံယူစရာပါပဲတက်မကကျင်းပတဲ့ဒီလာကမှာကျွန်တော်တယောက်တူအားလုံးရှိအနုစိတ်အင်ဂျင်နီယာတက်မကဥက္ကဋ္ဌကချင်းမြင့်တဲ့ဂုဏ်ပြုတော်လက်ခံယူရတယ်တက်မကအဖွဲ့ဝင်ဝတ်တဲ့အနုစိတ်ဒါပန်းထုတ်ထားတဲ့အင်ကြီးကောလန်ပါတဲ့အပြာရောင်ဝတ်ရုံဝတ်စီထား
ကျွန်တော်ယနေ့ကျွန်တော်တို့ဟာအလုပ်တင်တယောက်ဖြစ်တဲ့ဟောတာရှုလိုက်ကိုကျွန်တော်တို့ရဲ့တက်မကအဖို့ဝင်ဖြစ်လက်ခံလိုက်ပါတယ်လို့တက်မကဥက္ခရာကြီးညှာလိုက်တယ်ကျွန်တော်ပြောလွန်းလို့ညှိကြမိတယ်ဥက္ခရာကျွန်တော်ကိုလက်ဆွဲနှုတ်ဆက်ခုလိုပြောတယ်မင်းဘာဖြစ်လို့မလို့လားဒီနေ့ကမင်းတော့ကောင်းဆုံးနေလားမင်းဂုံယူတက်နေကျွန်တော်မထိန်ကြုံနိုင်ဘူးကျွန်းဝဲချငိုလိုက်တယ်ကျွန်တော်မိပါပြီလာမတက်နိုင်ဘူးအလွန်ဝမ်းနေနေကျွန်တော်ဒီခုဒီခန်းတော့တစ်စီခြင်းတယ်အလွန်တစ်စီခြင်းပါလေဥက္ခရာကျွန်တော်ဟာမျက်နှာငယ်ဆင်းရဲတမ်းပြီးပါမဲ့လူငယ်လေးကိုတာရှုလိုက်မဟုတ်ဘူးဆိုတော့ဒီမှာမဟုတ်ဘူးတော့ကျွန်တော်ဟာအဲ့ဒီဂျေကူဆိုတဲ့မိသားစုကိုအလွန်ချစ်တဲ့အလွန်ခင်တွဲတဲ့အကောင်းလေးအခုမိသားစုနဲ့ဝင်နေရလို့အလွန်စိတ်ဆင်းရဲနေရတဲ့အကောင်းလေးဆိုအောင်လေသူတိပါမယ်ကျွန်တော်တဲ့ကောလိပ်မှာနေရတဲ့အချိန်တွေကိုတတိယလမ်းစစ်မိတယ်တစ်ချိန်တည်းမှာမိသားစုနဲ့ဝေးကွာစွာနေခဲ့ရလို့ဘာမှရအဖေကဒီကဘာကြီးထဲမှာပတ်စံနဲ့ဝယ်လို့မရတာအများကြီးရှိတယ်ပတ်စံတဲ့ခုမထက်နိုင်တာတွေအများကြီးရှိတယ်ပြောခဲ့တယ်အဲ့ဒါတွေတွေကတခုဟာမိသားစုပါကျွန်တော်တဲ့မိသားစုဟာပထမမိသားစုဟာဒုတိယနောက်ဆုံးပါလေမိသားစုပဲဒါပဲကျွန်တော်ခုလိုဖတ်ပြပြီးတော့လည်းစိတ်ကြီးနေတယ်လို့ပြောပါတယ်ခင်ဗျာကျွန်တော်ပထမဆုံးခြေလှမ်းလေးဖြစ်တဲ့အတွက်အမှားလေးများရှိရင်လည်းနားလည်သိခံပြီးကြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာဒီတော့လူကြီးတွေအတွက်ပါဒီကရကြရတယ်ဒီလာအားလုံးပုံမှန်တက်ဆက်ပြီးတော့ဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ channel ကို like subscribe လုပ်ပြီးဒီအကောင့်လေးနှိပ်ပါ